မန္တရာယဟဉာဏ်နဲ့ဖြတ်တရားတော်ဧကန္တရာယဟဉာဏ်နဲ့ဖြတ်ဆိုတဲ့အမှန်နဲ့တရားတော်ဒီကမာကြသိမ့်နေမနာကြကြသိမ့်နေတရားပိုင်ရှင်ဖြစ်တော်မူသောသာဝေမှုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဘုံတော်ကိုအာယုံပြုပြီးတော့နမောတတသုံးချိန်ဖြင့်ဉာဏ်ပြပြကြောလိုက်ကြပါအောင်စို့ရဏတုကကျေးဇူးတော်ရှင်အဘမဟာတန်တိတမဟုတ်ဆရာတော်ဘုရားကြီးဉာဏ်တော်ကိုဥစိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာဒီကုန်းတော်မူခဲ့သောမူလမဖြာလင်္ကာဆောင်ပုဂ္ဂိုလ်ညာဖြာပြရယတ္တဘုဇောပြီးတရားဝယ်စလိုက်ကြရအောင အလုံးမဲ့လောက်ချီလေးတွေချထားမြတ်တတော်ဣရိယာပုတ်ဖြင့်သိချမ်းသာလို့ဆိုင်ပြီးဟောစာလက်တန်တော်တရားဓမ္မများကိုအာယုန်တပံသိမတော်ပဲဆက်လက်နာယုံမှတ်သားနိုင်ကြပါဘူးသူအားလုံးယောဂိယပံသရောကောင်းသူသန္တရာဒုက္ခအပေါင်းမှာဉာဏ်မကြလွတ်မြောက်လိုပါတယ်သန္တရာဒုက္ခတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့ဉာဏ်နိဗ္ဗာန်ကိုလိုချင်ပါတယ်သောကပရိဒေဝဒုက္ခဒေါမနကအပေါင်းတို့ရဲ့ချုပ်ငြိမ်းရာဖြစ်တဲ့ဉာဏ်နိဗ္ဗာန်အပေလေးပါသန္တရာတို့ရဲ့လုံလုံချုပ်ငြိမ်းရာဖြစ်တဲ့ဉာဏ်နိဗ္ဗာန်ကိုလိုချင်ပါတယ်ရခြင်းပါတယ်တန်ត្រာကကျွချင်ပါတယ်ဆိုရင်တန်ត្រာလည်းပုံနဲ့တန်ត្រာပြတ်ပုံကိုပိုင်ပိုင်နိုင်နိုင်သိအောင်ကြိုးစားဖို့မလုံလားလို့သလားအေးတန်ត្រာရဲ့သုဘာကုံယုတ်မှန်ကုံသန္တရာမှာဒုက္ခမျိုးစုံကြုံတွေ့ရသောရရှိနေတဲ့လက်ရှိခန္ဓာရဲ့ဒုက္ခကိုမှပိုင်ပိုင်နိုင်နိုင်မသိရဲ့နောက်ဒုက္ခတွေရဲ့ချုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုရနိုင်ပါမလားမနိုင်ပါဘူးဗျာဘလို့ပဲသူ့တွေအရှိကြီးပဲတောင်းတောင်းတိုးတိုးလေးပဲတောင်းတောင်းဒါနသီလသမထဘာဝနာမြတ်ကောင်းမှုတွေဘလို့ပဲယောဂီတို့ဘုန်းကြီးတို့ကျင့်နိုင်ပါတယ်အထုတ်နိုင်ပါတယ်ပဲပြောပြောသစ္စာမသိရင်နိဗ္ဗာန်ဘယ်နည်းနဲ့မှမရနိုင်ဘူးလို့ဆုံးပြပါနော်ဒါဖြင့်သန္တရာခြားရဟတ်ကဉာဏ်မကြာလွမြောက်ခြင်းတယ်ဆိုရင်ဘာတိအောင်လို့ရမယ်ဟေးသန္တရာယဟတ်ကိုဖြတ်နိုင်တာဒီတခြားလားညံလားဟေးအဲ့ဒီညံဒီတခြားသိတဲ့ညံလားသစ္စာသိတဲ့ညံလားသစ္စာသိတဲ့ညံပါဗျာအဲဒါကြောင့်မလို့သန္တရာခြားယဟတ်ကညံမကြလွမြောက်ခြင်းရင်ညံကူမပဲရလိမ့်မယ်ဘာကူမရမယ်အတိတ်ကအဲ့ဒီလိုယောဂီတို့ဘုန်းကြီးတို့
ညာကိုရမဲ့အလောက်ကမလုံးပဲနဲ့ကံလုတ်သေးကြည့်ပဲလုတ်ပြီးတော့မဘောနိဗ္ဗာန်ရမလားဆိုရင်ကံအလုတ်သေးကြည့်မလုံလားလုတ်ခဲ့လားဒါမင်းကဟောတဲ့တရားစင်လေးပြန်ဆက်လိုက်တော့ပြုလုတ်တာတခြားလားသင်္ခါရလားဒါသင်္ခါရကိုမင်းကဘလို့ပြောခဲ့လဲလမ်းသွားတာလမ်းလျှောက်တယ်နဲ့တူတယ်လို့ပြောလားပြောလားသင်္ခါရဆိုတခြားလားလမ်းလျှောက်တာလားဒါယောဂီတို့ဘုန်းကြီးဘယ်လမ်းပေါ်လျှောက်ခဲ့တာလဲမင်းရင်ကံလမ်းပေါ်လျှောက်ခဲ့တယ်ဘယ်လမ်းပေါ်လျှောက်ခဲ့တာလဲဒါကံလမ်းဆိုတာကလည်းဒုက္ကတိကံလမ်းလည်းမရှိဘူးလားဒုက္ကတိကြမဲ့ကံလမ်းလည်းเอ้ดุขติขันธายามะกันลั้นติติชาลาอกุโตลั้นล่ะเอ้ทุกขติขันธายามะลั้นก็เป็นลั้นแหละกุโตลั้นบาลั้นแหละครับเนี่ยติงคาระဆိုတဲ့နေရာမှာติงคาระ3မျိုးမရှိဘူးล่ะအနည်းချုပ်လိုက်တော့ပုံညာပိติงคาระနဲ့အပုံညာပိติงคาระပြောပါရလေအဲပုံညာပိသင်္ခါရဆိုတာကကုသိုလ်လံလည်းလံလေအပုံညာပိသင်္ခါရဆိုတာကအာကုသိုလ်လံလံဘယ်နှမျိုးပါလဲအဲ့ဒီအပေါ်မှာယောဂီတို့ကုသိုလ်ဆိုတာလဲတခြားလားကံလံလားအာကုသိုလ်ဆိုတာလဲအဲ့ဒီကံလံပေါ်မှာယောဂီတို့ဘုရားတို့ဘယ်ချိန်ညာချိန်လေးနဲ့မလျှောက်လားလျှောက်ခဲ့လားဟာဒါကုသိုလ်လမ်းပဲဒါအကုသိုလ်လမ်းပဲဒီလမ်းကိုလိုက်လို့ရှိရင်ငါတို့ဟာဇာတိကြောက်တဲ့ကြမှန်ပဲလို့အမှန်တိုင်းသိပြီးအဲ့ဒီလမ်းကိုရှောက်ခဲ့တာလားမသိမမြင်ပဲရှောက်ခဲ့တာလားဟမ်မသိမမြင်တာဘယ်သူပါလဲအဝိဇ္ဇာဆိုတာအလဲတရားလားအကံတရားလားအဲ့ဒီယောဂီတို့ဘုန်းကြီးအတိတ်ကဘယ်လိုလမ်းရှောက်ခဲ့တာလဲကံနာကလမ်းလျှောက်တာကအကန်းလမ်းလျှောက်လို့ရချမ်းသာတဲ့နေရာရောက်မှလားဆင်းရဲတဲ့နေရာရောက်မှလားဆင်းရဲတဲ့နေရာရောက်မှပါဗျာဒါဖြင့်အကန်းရဲ့နှုတ်ရှားယုံကံတွေတများတွေဟာချမ်းသာကြောင်းနေလားဆင်းရဲကြောင်းနေလားဆင်းရဲကြောင်းနေပါဗျာအကန်းလုတ်များအလောက်ကအကောင်းလုတ်တာလားအဆိုးလုတ်တာလားအဆိုးလုတ်ပါဗျာချမ်းသာကြောင်းလားဆင်းရဲကြောင်းလားဆင်းရဲကြောင်းဒါဖြင့်ဆင်းရဲကြောင်းမို့ပါသစ္စာဆင်းရဲကြောင်းပါဗျာဒါဖြင့်ဒုဒ္ဓဃာဓမ္မတွေအတိတ်ကသစ္စာနဲ့ကြည့်ရင်ဘယ်သစ္စာလမ်းပေါ်လျှောက်ခဲ့တာလဲသစ္စာလမ်းပေါ်လျှောက်ခဲ့ပါဗျာ။ဒါနဲ့ချမ်းသာကြောင်းလမ်းလားဆင်းရဲကြောင်းလမ်းလားဆင်းရဲကြောင်းလမ်းပါဗျာ။ဘယ်ချိန်ညာစီပုံမှန်မလမ်းလားလမ်းခဲ့လားလမ်းခဲ့ပါဗျာ။ဘယ်ချိန်ဒီဥသောကုသိုလ်ညာစီဒီဥသောအကုသိုလ်ဘယ်ချိန်ညာစီတွေနဲ့ပုံမှန်လေးမလမ်းလားလမ်းခဲ့လားလမ်းခဲ့ပါဗျာ။ဘယ်သစ္စာလမ်းပေါ်လျှောက်ခဲ့တာလဲအာဒါငါဆောက်နေတဲ့လမ်းဆေးရဲကြောင်းလမ်းကြီးပါလားလို့များသိခဲ့ရဲ့လားမသိတာကမသိပါဘူးဗျာ။ဩကိုလျှောက်တဲ့လမ်းကိုအမှန်တမ်းမမြင်တာလင်းမြန်ရလို့လားကန်းခဲ့တာလားမသိပါဘူး။ဒါကြောင့်ကန်းနာကမသိပါဘူးဗျာ။လမ်းလျှောက်တာကမသိပါဘူးဗျာ။အကန်းလမ်းလျှောက်ပြောပါရစေ။ကန်းလမ်းလျှောက်ပါဗျာ။မင်းကတရားလေးဖတ်နာတော့ပူချေပွန်နာပေါ့ဗျာ။ဒါတော့အကန်းလမ်းလျှောက်လုတ်ခဲ့တယ်ဆိုတာမသိကြဘူးလားအဲဒီဘဝမှာရောက်ကြလို့ဒီတရားမျိုးမနာဘူးရင်ဘယ်လိုလမ်းလျှောက်မှုတွေပြန်လုပ်ကြမလဲ။ဩတနေ့ကုန်တနေ့ကန်အကန်းကားကြီးလမ်းလျှောက်အောင်မနော်။အကန်းလမ်းလျှောက်ပြန်လုပ်ရင်တခြားပြန်ကြမလား။ကြောက်သေးပြန်ကြမလား။ဟဲ့အခုလည်းပဲရောက်ကြလို့ဘုန်းတော်အတိတ်ကအကန်းလမ်းလျှောက်လုပ်ခဲ့လို့ကြောက်သေးမကြဘူးလား။ဟောဘယ်ကြောက်လဲမေးတော့ဇာတိကြောက်ဘယ်ကြောက်တော့ဇာတိကြောက်ဆိုတာပဋိစ္စသမုပ္ပါလို့ရပြောတခြားလားဝိညာဉ်လားအကန်းလမ်းလျှောက်သွားခဲ့တဲ့လာခဲ့တဲ့အတွေ့မိခင်ဝန်းစားတိုင်းမှာသုကတိဒီဟုသောဇာတိကြောက်တယ်မကြဘူးလားအာကုသို့ခြေလမ်းကလာချော်ကြရင်ဒုက္ကတိဒီဟုသောဇာတိကြောက်ဟောအခုကုသို့ခြေလမ်းလေးနဲ့ချော်ပြီးကြားခဲ့တဲ့အတွေ့သုကတိဒီဟုသောဇာတိကြောက်မကြောက်လားကြာကြလားကြာပါပါကြာပြီလားကြာပါပါဟုတ်ကြာလို့ပဲအခုဒီမှာခန္ဓာကြီးမရောက်လားရတယ်ကြာပါပါဘယ်သူညင်းလို့ရသေးလဲကြာပါပါဘယ်သူမှညင်းလို့ကန့်လို့ွက်လို့မရဘူးဟုတ်အခုဒီခန္ဓာတက်တယ်မကြောက်လားပြကြာပါပါ
အဲ့တော့ဇာတိလျှောက်တဲ့ကြပြီဆိုမှတော့ယောဂလူခြေကျော်လက်ကျော်နဲ့ကြပြီဆိုကြတဲ့ကောကောင်းကောင်းကြမှာလားရမ်းကြမှာလားဟောအနာလေးတွေမှာချစ်မှဖြစ်ပါမလားဒါဖြင့်လျှောက်တဲ့ကြမှာတော့အနာပေါ်ပြီပေါ့ဗျာလျှောက်တဲ့ကြမှာတော့ယုတ်အနာနံအနာအနာတွေခုမရအောင်လားရမရပါဘူးဗျာတရားလေးနိုင်တဲ့နားရထုံနဲ့ရှင်နဲ့ကြိုက်တဲ့ခဲတဲ့ပေါ်တာတခြားလားယုတ်အနာလားယုတ်ပါဘူးဘုသူဖြင့်မရှင်းတတ်ပါဘူးဘဝဖြင့်မရှင်းတတ်ပါဘူးဆိုတာဘာအနာလဲနာနာဘာအနာလဲဒါဖြင့်ယုံမှလဲအနာနာမှလဲဒါဖြင့်ယောဂီတို့အနာကင်းတဲ့ပုဂ္ဂိုလ်များဒီကဘယ်နှယောက်ရှိကြတော့ကိအညတရဘာလျံနဲ့ဘာလျံလူမိုက်ကိုခြံလိုက်တဲ့ကိဘသူပတိတယောက်မှအနာကင်းတယ်လို့ကိုကိုကမမြင်ပါဘူးကွတဲ့လူမိုက်ကတော့ကိုကိုကအနာကင်းတယ်လို့ထင်တာတဲ့ကိုယ်ကောအနာယောဂကင်းတယ်လို့ထင်တာဒီတခြားလားလူမိုက်လားလူမိုက်ပါဗျာလူမိုက်လူမိုက်ကဒါလည်းကိုယ့်ကိုယ်ကိုအနာကင်းတယ်လို့ထင်နေပညာရှိကတော့အမြဲတမ်းကိုယ့်ကိုယ်ကိုအနာနှိမ့်ဆက်တယ်လို့ပဲမြင်နေတာသဘောကျရဲ့လားဒါဖြင့်လူမိုက်နဲ့လူလိမ္မာမကွာဘူးလားကွာလားဒါဖြင့်ယောဂီကလူလိမ္မာတွေလားလူမိုက်တွေလားဟုတ်ပါပြီယောဂီကလူလိမ္မာတွေလားလူမိုက်တွေလားဘယ်တော့ကလိမ်မာသွားတာတော့ဟုတ်ကူမဒါနဲ့တရားဘောကထွက်ရင်တော့ဟာသွားပါပြီအချိန်ကြီးဘာဖြစ်နေရမလဲလိမ်မာနေရအချိန်ကြီးဘာဖြစ်နေရမလဲဒါပြင်ယောဂတို့ပူတာအေးတာလှုပ်တာညင်တာတောက်တာတိမ်တာပေါ်ရင်လည်းတခြားလားအနာပေါ်လာလားအဲ့ဒါကိုမချေနှဘူးဖြစ်နေတာလည်းတခြားလားနာအနာလားဒါပူတာအေးတာလှုပ်တာညင်တာဖောက်ပြန်ပျက်စီးတာကယုတ်အနာပေါက်ပြန်တာကဘာအနာအဲ့တော့သူပေါက်ပြန်တဲ့မချိမနှဖြစ်နေတာကဒါနဲ့ယောဂီတို့ရေရုပ်အနာပေါက်တာကအရေးမကြီးဘူးနာအနာပေါက်မှတော့သိုးရင်ရတယ်ဗျာရုပ်အနာပေါက်တိုင်းပေါက်တိုင်းပညာရှိမျက်လုံးနဲ့ရှင်းလိုက်လို့ရှိရင်ဩဒါအနာတွေနှိမ့်ဆက်နေပြီလေဩဒါဒီအနာတွေနှိမ့်ဆက်နေတာပဲဘာရှိလို့အနှိမ့်ဆက်ခံရတာလဲဒါဖြင့်ရှိတာကခန္ဓာဘယ်နှပါးတော့အချင်းချုပ်တော့ဘာနဲ့ပါယုတ်ကလည်းကောင်းကောင်းလားအနာပဲလားနာပါဗျာနာငါကောပါတော့အနာဆိုတော့ဖြစ်ပြီးတာနဲ့မွေးပြီးတာနဲ့ရိုးရိုးသေးတာလားအနာပေါက်ပြီးသေးတာလားဒါဖြင့်ယောဂီတို့ကိုယ်တို့ခန္ဓာကိုယ်ရမယုတ်အနာတွေကလည်းမရှိဘူးလားဖြစ်ပါဗျာဖြစ်ရှိတဲ့ဒီအနာမှာကလည်းတက်တက်သာသာလားလို့ပြီးတော့အနာကကြာလေသိုးလေကြာလေကဲဒီအနာတွေကလည်းလေမလေးကြာလေသို့လေပဲငမ်းမှန်ကျွတ်လိုက်မလေးဒီတိုင်းမှာဘူးတွေအလေးလေးထွက်လိုက်သွေးပုတ်ကြည်ပုတ်တွေကလည်းမတည်ဘူးလားတည်နေလားတည်ပါဗျာဒါနဲ့ငမ်းမှန်ကျွတ်တဲ့အနပေါက်ဘယ်နှမျိုးရှိတာလဲဘယ်နှမျိုးရှိတာလဲပြောကြည့်လမ်းပါလေတော့ဒါဖြင့်ကာလာယရဏအာယရဏ6ပါးကတခြားလားငမ်းမှန်ကျွတ်တာလားဒါဖြင့်ဝိညာဉ်ကကြောက်သေးကြတာနာယောကအနာယသလာယရဏကနာမန်ကျွာသလာယရဏကသိချမှတ်တာဒီနာမန်ကျွာတဲ့နေ့တိုင်းအာယုံစုတွေကလည်းမတိုင်လားတိုက်လားဒါဖြင့်တွေ့တယ်ထိတယ်တိုက်တယ်ဆိုတခြားလားဖတ်တာလားဒါဖြင့်ဖတ်တာကဘာနဲ့တူလဲစူးနဲ့တူတယ်ဖတ်တာကဘာလုခံရလဲဟောဘယ်ပေါ်မှာစူးတို့ခံရလဲပြီးတော့အနပေါက်ပေါ်မှာအဲပေါ်မှာလေအနာပေါ်ပါဘာအဲ့ဒီအနပေါက်ပေါ်မှာဘာတွေနဲ့ထိုးခံရလဲအဲ့ဒီအနာကတော့စက်ခံနေအနာလားငမ်းမှန်ကြွတဲ့အနာလားဖူးဖူးရောင်ပြီးတော့ယောဂီတွေကြီးပုတ်သွေးပုတ်တွေကလည်းယိုစီကျနေတဲ့ရောင်နေတဲ့အနာပေါ်မှာဘာနဲ့ထိုးတာလဲဆက်ထိုးတာပါဘာမလဲတက်မတက်တာပါမလားဗျာဆက်မလဲအနာပေါ်ဒုက္ခလေးကျကြည့်ပါလားဟင်အနာထိုးကြတော့သက်သက်ခအောင်မနာဘူးလားဟုတ်ကဲ့အနာပေါ်ဒုတ်ကြရလားစူးနဲ့ထိုးထိုးပြစ်တာလားနေ့တိုင်းအထိုးမခံရဘူးလားဒါဖြင့်ယောဂတို့စူးထိုးခံရတာတခြားလားဖတ်တာလားဖတ်တာနဲ့စူးထိုးခံရတော့ဝေဒနာမျိုးစုံကပြန်ပြီးတော့မပေါ်ဘူးလားပေါ်သလားအဲ့ဒီမှာပေါ်လာတဲ့အခါကျဝေဒနာတွေကလည်းတရတဲ့ဖြစ်တာလားနေ့တိုင်းလားစူးထိုးခံရတာလဲနာမန်ကျွတာလဲအနာတွေဖြစ်နေတာလဲကဲဘယ်တဲ့ကြာမိလို့ပါလဲဘယ်တဲ့ကြောက်မိလို့ပါလဲ
ဘာဖြစ်လို့ကြောက်တဲ့ကြရတာဟဲ့ပေါ်လာပြီပေါ်လာပြီဘာဖြစ်လို့ကြောက်တဲ့ကြရတာလဲကန်းနာကလမ်းသွားတာကအဝိဇ္ဇာပစ္စယသေကာရပစ္စယဝိညာဏပစ္စယနာမရူပပစ္စယကာလယရဏပစ္စယဖတ်တာပစ္စယအကံလမ်းသွားကြောက်တဲ့ကြအနာယငမ်းမှန်စွာသူတို့ခံရအနာမျိုးစုံပြန်၍ရတဲ့ကဲဝေဒနာမျိုးစုံလေတနေ့နဲ့တနေ့ရော့လာတာလားတိုးလာတာလားတိုးလာပါဗျာရှည်တိုးလေအနာတိုးလေရှည်တိုးလေအနာတိုးလေဘယ်ဘဝဘယ်ခန္ဓာရရအဲ့ဒီကြောက်တဲ့ရအနာရငမ်းမှန်စွာသူတို့ခံရပြီးတော့ဝေဒနာတွေထပ်နေတာကလည်းဝေဒနာတွေပြင်းထန်တာကလည်း၍ကြံတာများယောဂီတို့ရေကောင်းကောင်းမွန်မွန်ချမ်းချမ်းသာသာအကျိုးပေးတယ်လို့ညာရှိတာမရှိဘူးအဲ့တော့ဖွန့်တန်ကများတယ်ဘောက်တန်ကတိမ်သွားတယ်ပတိလေးနဲ့ထားလိုက်အဲ့တော့ယောဂီတို့ရေယောဂီတို့ဘုန်းကြီးတို့ဘယ်ဘဝဘယ်ခန္ဓာရရခန္ဓာရပြီဆိုရင်ကြောက်ထဲကြမှာခန္ဓာရပြီဆိုရင်ဘယ်ထဲကြရလဲကြောက်ထဲကြရတယ်အဲ့ဒါကြောက်သေးကြပြီဆိုတာနဲ့တပြိုင်တည်းအနာကမရောက်လာရမှာအနာကရမယ်ဒီအဲ့လိုလို့လုပ်ပါကွာအနာရပြီဆိုတာနဲ့တပြိုင်တည်းဘယ်သူမှစို့ကောင်းကောင်းသိရမှာလားအေးချင်းစို့နဲ့သိရမှာလားအဲ့တော့အနာမျိုးစုံရပြီဆိုတဲ့အခါကျတော့အလွန်မတန်ပြင်းထန်တဲ့အနာရတော့ဒီဝေဒနာတွေဒီအနာတွေကိုလေမတ္တတာခြင်းမူလားတတ္တာခြင်းလားတတ္တာခြင်းပါပဲဗျာတတ္တာခြင်းတော့ချမ်းချမ်းသာသာလေးချမ်းချမ်းသာသာလေးခံစားရအောင်ဆိုပြီးတော့သူဘာရှာမှလဲသေးရှာမှပေါ့အနာပေါက်တဲ့လူသေးရှာတာဓမ္မတာပဲအနာပေါက်ပြီဆိုမှတော့ဘာရှာမှတော့သေးရှာပါဗျာဟိုးဒီဘဝသိမ့်နေဆက်တာပဲဒီဘဝဘယ်ဒီဘဝရတာအနာရေးရှိပဲတော်ပြီဟောဒီတဲ့ချမ်းသာတဲ့ဘဝကလေးရအောင်တော့သေးရှာအောင်မှပဲဆိုပြီးတော့မှသေးရှာတော့လဲဘာနဲ့ရှာတယ်လဲမြင်တော့တဏှာနဲ့ရှာတယ်ဘာနဲ့ရှာတော့တဏှာနဲ့ရှာတယ်ဘုရားရှင်မှာတတမလားလို့အဲ့ဒီယောဂဝေဒနာဆိုတဲ့ခန္ဓာ၅ပါးဒီအနာတကြီးကိုထမ်းပြီးတော့မှတတမလားလို့ဘုရားနာတော်ပြီးတော့ဒါနာလေးလုပ်တယ်သီလလေးစောင့်တည်တယ်သမထလေးလုပ်တယ်ဝိပဿနာလေးပွားများတယ်ဒါနတိလသမထဝိပဿနာတွေပွားများပြီးတဲ့အခါကျတော့အကန်းကသေးရှာတာဆိုတော့စဉ်းစားကြည့်စမ်းအကောင်းကသေးရှာလားအကန်းကသေးရှာမလားသေးရှာပါဘူး။ဟာဒီသေးကပြောက်မဲ့သေးဒီသေးကအနာတုံးမဲ့သေးဒါကနမ်းမှန်ချွတ်မဲ့သေးဒါကရောက်မဲ့သေးဒီကအစိတ်သိနဲ့သေးပဲလို့ဒီအကန်းကကောင်းကောင်းခွဲတတ်လားမခွဲတတ်တဲ့သူရှာတဲ့သေးကအကောင်းဖြစ်မလားအဆိုးဖြစ်မလားအဲ့ဒါသေးရှာပြီဆိုဘုရားရှင်မှာသွားပြီးတတ်တာမလားလို့ဒါနတိလသမတဝိပဿနာတွေလုပ်ပြီးတော့မှသူ့အရှိကြီးမတောင်းလားတောင်းလားဟုတ်ပါရဲ့ဗျာအဲ့ဒါတခြားလားသေးရှာတာလားသေးရှာပါဗျာတတ်တာအောင်လို့ဟင်တတ်တာအောင်လို့ဘုရားနာဘုရားရှင်နာသွားပြီးတော့လေမမလေးတဲ့ตายသမီးစီပါရေးတဲ့အချိန်ကုန်တယ်လို့မဖြစ်ဘူးတဲ့ဟင်ဒါနနဲ့တိလမပါတေဃာမတိရေဘူးနဲ့ဖဏမပါຫນွေຂံမတိကိုထုတ်လိုက်တော့ကိုပြမဟိဒါမဘဝတိုင်းလူချင်းတူတူသူချင်းများများဟမ်အမလေလူအောင်သူအောင်မကြရအောင်လို့ဟင်တင်းနောက်တည့်တဲ့နေနိုင်အောင်လို့တော့အထုတ်ကလေးထုတ်အောင်မဟိဘာထုတ်မလဲအထုတ်ကလေးထုတ်အောင်မဟိရောက်တဲ့ဘဝယောဂါထရင်စားရတောက်ရအောင်လို့ဟမ်အထုတ်ကလေးသောအမဟိဆိုဘုရားရှိသူ့ရှိကြီးတောင်းနေတာတခြားလားသေးရှာလားသေးရှာပါဗျာဒီဘဝသင်ရဲ့လို့နောက်ဘဝချမ်းသာအောင်ဆိုပြီးတော့မှဒါရှာတာလေသေးရှာပါဗျာဟဲ့ဘယ်ဘဝရရဘဝခန္ဓာရပြီဆိုရင်တခြားကြတာလားကြောက်တဲ့ကြမှာလားကြောက်တဲ့ကြမှာပါဗျာအဲ့ဒါကိုသူကမြန်ဩသေးရှာရင်ကြောက်တဲ့ကြမှာလေတခြားတဲ့ဩငါဘယ်မှာပဲချမ်းသာတောင်းတောင်းနောက်ဆုံးကြောက်ထဲရောက်မှာပါလားအနာရမှာပါလားငမ်းမကျွသုတုကံလို့ဝေဒနာမျိုးစုံပြန်ရမှာပါလားလို့သူကမြန်သိလားသိပါဗျာကမသိတော့တဏှာနဲ့ဘာလို့တာလဲရှားတယ်တဏှာနဲ့ဘာရှားတာလဲသိရှားတယ်ဟင်သိရှားလိုက်တော့လဲဘုရားတို့နံပါတ်1ရှားလိုက်တဲ့သိကကာမတဏှာဘာတဏှာတော့ကာမတဏှာမရငါရအောင်ရှားတာလीမှန်ပါဗျာ
ဖယားရှိမှသူ့အရှိကြီးတောင်းတဲ့တခြားလားကာမတဏ္ဏလားဆုံးနည်းသူသားပဲအခုခန္ဓာကြီးရတော့ဒီခန္ဓာသေးကူးဖို့အတွက်ဆိုတော့နေ့တိုင်းယောဂတို့ယောဂတို့နေ့တိုင်းလေအစာအဝတ်အနေအထိုင်မရှာဘူးလားရှာရလားရှာရတာလေဒီအနာကြီးကိုသေးကူးဖို့အတွက်လေနေ့တိုင်းစံစီသေးစားတာခြားလားသေးတယ်လားမရှာရဘူးလားကာမတဏ္ဏနဲ့ရှာရလားဟင်မျက်လုံးသေးကူးဖို့အနှစ်ပေါက်မျက်လုံးကြီးသေးကူးဖို့ဆိုတော့မှအမလေးဟိုပကြီးကဝယ်လာဒီပကြီးကဝယ်လာဗီဒီယိုဝယ်လာနဲ့လေဟုတ်ရလားဟင်းအနှစ်ပေါက်ခိုင်းနားပြီးတော့အနာပေါက်ကငမ်းမန်းနေကြွလွန်းလို့သူ့သေးကူးရအောင်လို့ကက်ဆက်ကလေးဝယ်လာအချင်းကွေလေးဝယ်လာဟမ်ရှေ့တချင်းတွေကရော့တွေကဟုတ်တယ်မလားအမျိုးစုံသောတချင်းတွေဝယ်လာတချို့တချင်းတွေကဘာမှလည်းမသိဆိုတာလားငေါက်တာလားမသိဟမ်ဟာတကယ်တချင်းနေများသူတို့တချင်းနေဘာလဲချင်းနေတကယ်တချင်းဆိုသူတို့တချင်းနေကြားတာများလန့်အောင်လန့်ဒီမှာမဟုတ်ပါဘူးလာရှုတရားဟောတုန်းကဘုရားတရားဟောမယ်ဆိုပလင်မော်ဆက်လိုက်တဲ့ချိန်ညာတော့ဟိုကြောညာတခုကလှဲ့တာရုပ်ရှင်ကြောညာလားဘာကြောညာလဲတော့မသိဘူးအဲ့ဒီမှာဖွင့်လိုက်တဲ့တချင်းကိုကဘာဖွင့်လိုက်လဲဆိုပလင်မော်ကဘုရားတရားဟောမလို့ပရိသတ်တွေကလည်းငြင်းနေပြီဒီကတရားလေးစားမလို့အနုမောဒနာပြီးစာရကလေးကင်လာရတဲ့အဲ့ဒီကဖွင့်ထဲတာလို့ရောက်ပါရေเอ๊ะนี่ไอ้อย่างเนี่ยไอ้ตะชินชื่อล่ะอ๋อๆๆไม่เอาไม่เอาๆอ๋อได้ล่ะเนี่ยอันนั้นยาวไปออกกะกะลีเนี่ยนี่วีอ่ะฮะยาวไปนี่ลูกออเรายีลูกขอแล้วต้องทุไล่ก็ก้มมาบาลูกอ่ะไม่ใช่ครับไก่เอ้าโกตะกะละเม้งกะลีเนี่ยแหละชื่ออปัวตัวออยาวไปยีลูกออกกะเม้งได้ยีเนี่ยอ๋อตัวอ่ะยีลูกออตัวบาทุ่มะกินเนาะစေသာတော့သူတို့ခက်ကတည်းကဘာရင်မှမမသိဘူးဟာတခါတဲ့ဟိုငါသမီးစာချက်တည်းကဘာလဲသူသမီးစာချက်တာဘာဖြစ်တော့အဲ့ဒါပြီးတဲ့အခါကျတော့အမလီငါသမီးစာချက်တည်းကဘာဖြစ်တယ်ညမေကဖုတ်လိုက်ဖုတ်လိုက်ဟာဖုတ်လိုက်ဖုတ်လိုက်ဆိုဘာဖြစ်တာတော့ဘာပြောတာတော့ဖုတ်လိုက်ဖုတ်လိုက်သေကမိတိငင်းနေတယ်လို့ပြောတာသတ်သူသိမှဖြစ်သိလိုက်ပါလားဘာလို့ဩနေရလဲစေသာတော့အဲ့ဒါဒီခင်ကဲအဲ့ဒါပါနားကူရအောင်ဆိုတော့မှကဲချစ်စံနွားကူဟိုဒီနားဆိုတာနားကိုနွားတော်ဖြစ်သွားပြီနားကူလို့ဆိုတော့စေးယူလာတာကဲသူ့အကနားမတက်တာတဲ့အပြင်လူကြီးတော်ခရင်ပြက်လာတယ်ဟုတ်ရလားဒီထဲမှာလူကြီးတွေပါပါတယ်ကျွန်တော်အဲ့ဒီတစ်ချက်နေအတန်ရှားလို့ရှိရင်နားတက်တာရလားဟုတ်ပါဘူးဒါနဲ့ကလေးတွေကအဲ့ဒါစေးကူမယ်ဆိုတော့ဝဲလာတာအတန်တူးတော့သေးတွေဝယ်ချလာအဲ့ကြတော့ပွင့်နေတဲ့ကွေပွင့်လိုက်တော့ဥက္ကမဝင်တို့အိမ်များအဲ့ဒီကွေတွေများကိုနိုင်ရဝယ်လာသေးလားဟမ်ဝယ်လာတယ်အော်ဝယ်ပါဦးဝယ်ဘူးတဲ့ဟင်တချို့အိမ်တွေအဲ့လိုက်ကွေတွေတခါလဲလူကြီးတွေကတော့ဆက်နှစ်ကွေပိတ်ဆံဘာမှလည်းမသိဘူးဆိုတာလိုလိုငေါ့တာလိုလိုငန်းတာလိုလိုနဲ့ကြီးတရားနာပြောဝယ်တခုမှလည်းမပါဘူးကဲအခုကစ်ပေါ်လာတဲ့ဟာတွေဘာရီမန်းကိုမသိဘူးတချောင်းတချင်းနဲ့တချောင်းတချင်းကောက်ရိုးတချင်းနဲ့ဟာတချောင်းနဲ့ရေးကြတော့ကနေ့ပေါ်ပြီးတော့လက်ပြန်ပြောက်သွားတာစဉ်းစားတော့တက္ကနတဟုန်တို့မီဘယ်ဟာမှအနှစ်သာရပါမှမရှိတော့ဂီတဆိုလဲဂီတရတနဲ့အတူတူပေါ့ဗျာအလူချင်းတူတူကတော့သေးကိုချာချာလေးကုတ်ရံတော်သေးတာပေါ့ဗျာအခုကကုတ်မယ်မကြံသေးဘူးသူကအနာကပေါက်ပြီးတော့မှမသက်မသာဖြစ်လာတာစဉ်းစားတော့အဲ့ဒီလိုမျက်လုံးကူးဖို့အတွက်အိမ်မှာဝယ်ထားတဲ့သေးတွေနဲသလားပကြီကားတွေကဘသူကူးဖို့လဲဟုတ်ကောရဲ့လားအိမ်မှာဝယ်ထားတဲ့ပတ်တီးရှိရလားအဝတ်တွေလေအိမ်မှာအိမ်မှာဝယ်ထားတဲ့အဝတ်အစားတွေဒီလိုနဲ့အပြည့်အဘာတွေလုံးဆိုပတ်တီးတွေဘာတွေတော့ဟမ်ပတ်တီးတွေဘာဖြစ်လို့လဲဆိုတော့ခရီးအနာကြီးကိုစီးဖို့ဟုတ်ရဲ့လားတချို့ပတ်တီးကတော့ခပ်ပွားတချို့ပတ်တီးကခက်ချက်ဟုတ်တယ်မလားတချို့ပတ်တီးကတော့ဟိုတို့ရှင်အနုရာဒာရဲ့ညီမဟိုရောဟိနီကြတော့တကောလုံးဝဲတွေရာနာတွေပေါင်းနေတဲ့အခါကျတော့ဟောသူ့ကိုကလာပြီးတရားလာတော့အခါကျသူမိမလည်းပြောတော့ဟဲ့ရောဟိနီဘာဖြစ်လို့မလာတော့မလေရောဟိနီအနာကြီးယောဂအရေးတဆွမ်းဆွမ်းနဲ့ခန္ဓာမှာအနာတကောလုံးပေါက်နေလို့ပါတဲ့အဲ့ဒါလူကြတဲ့မလာရဲ့လို့ရှက်လွန်းလို့ပါဟဲ့ခေါ်လိုက်အခုတခါဒီမှာလာပြီးတရားလာခေါ်လိုက်အနုမောဒနာပြုတရားဟောပေးမယ်ခေါ်လိုက်တဲ့အခါကျတော့ဟမလေတခါတဲ့ရောဟိနီကညာလာရရှာပါတယ်တကုတ်လုံးကလည်းအနာတွေပေါင်းပြီးတော့ပြည်တည်ဆွဲဆွဲနဲ့အနာတွေဆိုတော့အနာသိက်ကျက်စီးနေတဲ့အဝတ်မျိုးလည်းတော့ဝတ်လို့မရအောင်
ဝင်မရတဲ့အခါကျတော့ခပ်ပေါက်ပွားလေးဝင်လာတယ်။ဟိုဘယ်လိုဝင်လဲဆိုတော့ခေါင်းကနေစဆွတ်ရတာသူ့ကိုယ်ကခေါင်းကနေစဆွတ်တာဟိုခြေပြားထိ one set တကတ် one set အဲ့ဒီမှာအဲ့ဒီမှာအနာဘက်တွေကိုအနာဘက်တွေကိုကတ်ရင်နာလွန်းလို့ဆိုတော့မှအဲ့ဒီမှာလွတ်လွတ်လပ်လပ်သွားလို့ရအောင်ဆိုတော့ရှေ့လဲခွဲတယ်နောက်လဲခွဲတယ်ဈေးလဲခွဲတာလားအနုမတွေွက်တာလေဘောကြီးတရားအနုဟုတ်ကွယ်အဲ့တော့အနှကြီးယောဂါတွေဆွဲနေတော့သူကအဲ့ဒီအဝတ်ကိုတခါတော့ွက်လာတာွက်လာတော့အရှင်အနုရတာကဟာညီမလေးဟာဘလို့ကြီးွက်လာတာညီဝတ်ကြီးကြည့်ရတာအေးဟိုမိဘတော်မကြည့်ရဲ့အကိုကြီးတော်မကြည့်ရဲ့ဟင်မောင်မွားမကြည့်ရဲ့ယောက်ျားလေးတွေရဲရဲမှမကြည့်ရတဲ့အဝတ်ကြီးကွယ်ညီမချက်ဘူးလားကိုကြီးရဲ့ခွန်းတော့ပါဝဲဆွဲနေလို့ဝဲရတာသာဆွဲနေလို့ဝေးရတာလေဝေးတို့လို့ပြောသမားမတားမြေကအချိန်ရောက်တယ်ဟုတ်မှကြည့်ဒါကအဲ့ဒါတခြားလားအနာပေါက်လို့လားဒါဖြင့်ဒုရကအရမတွေအခုကဲဘုန်းကြီးတွေကမှကြည့်လေသင်္ကန်းလေးယုံထားတယ်သင်္ကန်းလေးယုံလားဒါအမလေးဒီကန်းကြီးတက်ဟောလို့ဖြစ်မလားအောင်မသားမြတ်ခင်ဗျားတို့ကကြွားသေးတယ်ငါအင်ကြီးကဘလို့ငါအင်ကြီးကဘလို့အောင်မလေးကြွားလိုက်တာအောင်မအနှပေါက်တွေဖိတ်ထားတာများစဉ်းစားအောင်မလူငင်မကောင်းလို့ပတ္တိစီထားတာလူငင်မကောင်းလို့ဒါစီရတော့အဲ့ဒါပတ္တိကိုတချို့ကလုံလုံချုံချုံစီးတယ်တချို့ကမလုံတလုံစီးတယ်တချို့ကတော့အနာတွေကတ်မှဆိုလို့ရှေ့ခွဲနောက်ခွဲဘေးခွဲတွေနဲ့စီးတယ်အမျိုးမျိုးမသိဘူးလားသိသလားဒါရီအဝတ်အစားမှန်တယ်များတခြားလားပတ်တီးလားသိပါဗျာပတ်တီးတယ်ဟုတ်တယ်နော်အိမ်မှာစံနေစီတွေစားတွေရောရှိရလားသိပါဗျာသိတယ်ဒါရီတော့သိပါဗျာခိုက်ကလာမလီဟာဇိကသပရမယောဂစာလောင်တဲ့ယောဂအနာကြီးထလာပြီဆိုရင်ဒီသေးတွေနဲ့မကျွေးရအောင်လားကျွေးသေးရလားသိပါဗျာခန္ဓာတစ်ခုလုံးတခြားလားအနာတွေကြီးလားအနာရည်ဒီကြားထဲမှာဩနေရတဲ့အိမ်ကြီးကဘာလို့ဆိုသေယုံအိမ်ကြီးကဘာလို့သေယုံပါဗျာတိုက်ကောင်းကောင်းကိမလီတိုက်ကြည့်တဲ့ကောင်းတာဒီလိုတိုက်လို့ငါတို့ဘယ်တော့နေရမလို့ဆိုဒီလိုသေယုံငါတို့ဘယ်တော့တက်ရမလို့ဆိုတာလူတူပဲသဘောကျရဲ့လားဒါဖြင့်တိုက်ဆိုတာဘာလို့သေယုံပါဗျာသေယုံအိမ်ဆိုတာကသေယုံအိမ်ဆိုတာဘာလို့သေယုံပါဗျာအဲ့ဒီအိမ်နဲ့နေတာဘယ်သူတွေတော့ဟာလူမမာတွေလေမာတွေတော့အောင်မလူမမာတွေကထွက်ထွက်ကြွားတာရှိသေးငါတို့လိုစိတ်ကြီးစားနိုင်ရဲ့လားမဲ့ငါတို့လိုပတ်တိကောင်းကောင်းဝဲနိုင်ရဲ့လားလူမမာတွေကဒီဟုတ်ကောင်းရဲ့လားအဲ့ဒါကိုပြစ်စင်ကိုတိလို့ကြွားရလားမတိလို့ကြွားရလားအဲ့ဒီစိတ်ပစ္စည်းမျိုးစုံနဲ့အဲ့ဒီပတ်တိတွေမရရအောင်ရှာတာကတခြားလားကာမတဏှာလားဟုတ်စိတ်ကောင်းကောင်းရရင်ပဲပတ်တိကောင်းကောင်းရရင်ပဲဒီအနာကြီးကတက်တာတော့မှလူလူနဲ့ဒီမလေးရှာလိုက်တာမလေးလူအနာကိုပတ်တိကိုရှာလို့အားမရတဲ့အခါကျတော့နတ်ပြည်ရောက်ရင်နတ်ခန္ဓာကြရင်ဒါလေးများတက်တာမလားဆိုတော့ဟောကာမတဏ္ဏနဲ့ဘုရားရှိခိုးတောင်းနေဖတ်မရှာဘူးလားရှာသလားတခြားနဲ့ရှာလားတဏ္ဏနဲ့ရှာလားအဲ့တော့တဏ္ဏနဲ့လည်းအစိတ်ကယောဂတုဘုံတို့ရှာခဲ့မရှာခဲ့ရှာခဲ့တော့အခုခန္ဓာမရဘူးလားအနာများကင်းရဲ့လားအဲ့ဒါတို့စားရှာလာတဲ့စေးကစေးအမှန်လားစေးအမှားလားဘာနဲ့ရှာတာလဲသေမာကြီးရှာမိတာအကောင်းကရှာရလားအကန်းကရှာရလားကန်းတာကသေရှာတာကသနာကောင်းဆောင်ရှာမှတော့ကောင်းတဲ့အကြောင်းတစ်ခုမှမရှိဘူးသူသနာဆိုတာရောသူပေးလေတည်းများချမ်းသာကြိုးလားဆင်းရဲကြိုးလားဘာသစ္စာလဲဘယ်ဘဝဘယ်ခန္ဓာရရရောက်ပြီးတော့အနာကင်းတဲ့ဘဝခန္ဓာတွေများရှိရလားအဲ့တော့ကာမတဏ္ဏနဲ့ရှာရတဲ့ဘဝလေးအနာတမမသိတော့သူ့ကိုပိုက်ထွေးလိုက်ကို့သူ့ပိုက်ထွေးလိုက်နေတယ်ဟုတ်ကောရလားဆိုရင်ပိုက်ထွေးနေတာကဘဝတဏ္ဏရတဲ့ဘဝကိုအနာပတိစီကြက်ပြီးမှမသိတဲ့အခါကျတော့ကိုရတဲ့ဘဝကလေးကွတ်နေကိုဘာဖြစ်နေလဲသာယာနဲ့ဘဝနိကန္တိကတဏ္ဏအဲ့ဒါကိုဘဝတဏ္ဏလို့ဘာတနာတဲ့လေဒီခန္ဓာမျိုးဒီဘဝမျိုးမရရအောင်ရှာခဲ့တာကကာမတနာရတဲ့ဘဝမှာပျော်နေတာကဘဝတနာဒါလူတိုင်းမရှိလားရှိသလားသတ္တနူးနူးရွဲရွဲဝဲဝဲရတဲ့ဘဝကတော့ပျော်နေဟာတကားတဲ့တူသွားလေးနဲ့တကားတဲ့တောင်းရနေတဲ့ပုဂ္ဂိုလ်ရှိလိုက်တဲ့လူကလည်းရွဲလို့မွဲလိုက်တာကလည်းတောင်းစားနေတဲ့ဘဝ
ခမည်းဘဝကြီးရလဲဗျာနူလိုက်တာလဲလက်တိတ်ချီတိုးကုန်ပြီဗျာမွဲလိုက်တာကလည်းတောင်းစားနေရတဲ့အစဉ်ခမည်းရောက်ပြီအဲ့တော့ခမည်းဗျာခမည်းဘဝကြီးကငုံချာလုံးအားကြည့်ပါတယ်ညံညံတိအေးရောဗျာဘာဖြစ်လဲရော့ဝါစင်းတောက်မညာပိတ်ကြည့်တာပိတ်ကြည့်တာသူယူမလားယူပါဗျာသူလက်ခံမလားပြန်နောင်ပြလိုက်လေလားငါနဲ့ငါနုနုရွက်ရွက်မွတ်မွတ်နဲ့နဲ့ပါတယ်ငါတွယ်လိုက်လို့ဆိုတော့လက်ပဲလက်မရှိလက်ချောင်းလေးတွေမရှိတဲ့အတူအထွားအဆုတ်ပြက်ဒီနောင်တွယ်လိုက်လေအောင်မယ်တက်သူနုနုရွက်ရွက်ဝဲဝဲတော့ဗျာဒကာဓမ္မတွေကသူ့ဘဝလေးတော့သူသူ့ဘဝလေးနဲ့သူကတော့ตายရနေတာပဲဘုန်းကြီးတို့တခါတည်းဟိုဘုန်းကြီးတို့ဓမ္မရံဒီရိတ်တာကလေးစတင်ရင်ပြီးတော့မှသူ့ချောင်းနဲ့နဲ့ကပါဓမ္မယုံစောင့်မယ်ဆိုတော့အယံဆရာကသူ့တတိကြီးခေါ်လာကလာကနေတော့ဟိမင်းတို့ဘာမှမလုပ်ရသေးဘူးပေါ့လေ။ဟဲ့အဲ့ဒါမင်းတို့ကနေတာကသာကျော်ပဲပေါ့။ခေါ်လာတော့အဲ့ဒီမှာတက်ကြတဲ့ပယံကရှိုးနဲ့သမုန်းနဲ့လာတာ။အဲ့ဒီမှာတရားတော်ကနှခမ်းပဲ့နေတဲ့ကောင်ကြီးရုပ်ကလည်းခတ်ဆုပ်ဆုပ်နှခမ်းကပဲ့နေတာ။ဟမ်အဲ့ဒီမှာသူကလည်းအမလေးအဲ့ဒီပယံနဲ့ကောင်မသူရုပ်ရှင်မင်းသားကြားနေတာပဲ။ဝက်လာလိုက်တာသူကတော့ရုပ်ကမလာတော့အဝတ်ကိုဦးစားပေးရတာကိုမြန်။အဲ့တော့ပတ်တိဦးစားပေးလာရတာအမလေးအထက်အောက်ဝမ်းဆက်အဖြူပြားအမလေးပယံနဲ့ကောင်မတူဘူး။ဒီရောက်တဲ့အခါကျတော့လူကြီးတွေကတခါတည်းလိုင်းကျင်းလို့တခါတည်းအုံမြင်ချနေတယ်။ဟိုကရှိုးနဲ့သမုန်းနဲ့လာတာအဝတ်စားကအပူကလည်းမပါဘူး။အဲ့ဒါဆရာကကောင်းလေးမင်းမဲတူရမယ်ဆိုတော့မှသူကနဲ့အခါကျတော့သူ့အင်းကြီးသူတွေအကုန်လုံးပေးကြမ်းနေတော့အဲ့ကြတော့မှကောင်းလေးရပြီ။ပေါက်ပြားလေးတွင်းနဲ့ဘုန်းကြီးပြင်းမောင်းနေကြည့်။နှကန်းကကွဲကွဲနဲ့တို့လိုက်တဲ့ဆရာသိနေနေတာဘာဆိုတော့နှာမှားရင်မှားရင်မမီရဲ့။ဟုတ်ရဲ့ပြန်မပြောတော့တဲ့သူကတော့ကြည်လုံးကဲလာကြည်တွင်းနဲ့ဘာဖြစ်နေလဲပြောနေတာကဲအဲ့နာတကာတဲ့ဟိုနှခမ်းကွက်လေတာနဲ့လေတာမှန်မှန်မီမှန်မီဟာသာလားဟိုတတ္တဝါတွေရဲ့ဘဝတနာဟဲ့လို့ဘာတနာတော့ဘဝတနာဗျာဟာဒီကြဲကယောဂီတို့ရလာတဲ့ဘဝကံတာလေကဲယောဂီလည်းကုတ်ဘဝလေးနဲ့ကိုယ်ကတော့မပြောဘူးလားပြောလားဟုတ်ပါဘူးဘလောက်ပဲအမလေးသွားခေါ်နေတဲ့သူသူသွားခေါ်တယ်နဲ့သွားရခေါ်တာလို့ပြောကြိုက်လားသူဘဝနဲ့သူကတော့ตายာနေတာပဲဟုတ်တယ်မလားအသားမဲလို့မဲတယ်ပြောညိုကျော်လို့ပြောတယ်ကြိုက်တယ်ပဲဟုတ်တယ်မလားဟင်းဒါကြောင့်မလို့ခွန်ကြီးကိုတူတယ်လို့ပြောဘဒုပါပြောပြောခွန်ကြီးကရုပ်ကိုမတိုက်အားလုံးကခွန်ကြီးကိုလေးစားနေရတာအားလုံးကခွန်ကြီးကိုကြောက်နေတာမော်လို့တော့မရှိရဲဘူးသာပြစ်လို့ကောက်ကိုပြူတာဘဒုပြူတယ်မလားဟုတ်တယ်မလားကိုဘွားလေးကကိုတော့ပူသေးပါဖြစ်နေလားလေအဲတော့ပြေပါပုံကြီးပဲကြတော့တခေါက်မှမမအောင်သူတို့ဘာဒနာတော့ဘဝဒနာဘာဒနာတော့ဘဝဒနာတကယ်သူတို့ကြည့်ပြောတယ်သူ့လက်ကတော့မပါဘူးအောင်းမင်းနေမှာဆိုလို့ဟင်မဘဝဒနာကာမဒနာဘဝဒနာဒီကြားထဲမှာကောက်ကိုတောင်းလို့အကန့်လန်းသွားလုတ်ခဲ့လို့ဒီမှာရောက်သေးကြအနာလေးတွေပေါ်လာတော့အမလေးအမလေးချက်မပြရလို့ညံ့ညံ့သိအေးရောကွာလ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 ာဝိဘဝတနာဘာတနာတော့မရခင်ကရအောင်ဖျားရှိစုတောင်းကြတာကကာမတနာရတဲ့ဘဝကလေးနူနူရွယ်ရွယ်ตายနေတာကဟာခန္ဓာကအနာရီကြလို့နှိမ့်ဆက်ပြီဆိုတဲ့အခါကျတော့မှငှက်မှပြမပြလေးငှက်မှပြရပြလေးညံ့ညံ့သိအေးရောကွာဆိုတာဘာတနာတော့တနာဘဏ္ဍာတော့ပြောပါလေတော့ကာမတနာวิภวตนะตนะปณิตันโนสัจจะตนะ3ตันอยิงขันอาคาตันเนี่ยเปี่ยงตนะอยิงขันน่ะบณปาแลกุมาเอ้อดาเนี่ยดีอนาญีดีขันธาอนาญีကိုသိကုဖို့အတွက်ဆိုတော့อายุ6ปาမชาวละชาล่ะยောဘုရင်အိမ်မှာပြန်ရှင်းသားအစင်းနေလည်းမရှိဘူးล่ะอาตันเนี่ยปัตตะดาอานันเนี่ยปัตตะดาอายาตันเนี่ยปัตตะดาอตวยทีเนี่ยปัตตะดาကျန်တွေးကြရင်လည်းပတ္တဒါစိဇံအာယတနာမရှိလားရှိသလားအာယတနာဘယ်နှပါလဲ6ပါအပြင်အာယတနာပြောတာနော်ဘာတွေတုံးဆိုတော့အာယုအာဆိုတာအာယုံပြောတာအာဆိုတာဘာတုံးအာယုံဘယ်နှပါလဲပြောပါလေတုံးအစင်ဒီအနက်ပေါက်ဒီခန္ဓာအနာကြီးကိုတက်တာအောင်သိကုဖို့ဆိုပြီးတော့မှဒီအနာကြီးကိုသိကုဖို့သိမရှာလားရှာလားရှာပါဘူး။သူရှာလာတဲ့သိတွေကတခြားလားအာယုံတွေလားအာယုံရပါဘူး။ဘယ်သူနဲ့ရှာလာတာတော့ရှာပါဘူး။ဟောတဏှာနဲ့မရှာဘူးလားရှာပါဘူး။ရှာတော့အိမ်ပေါ်မရောက်ဘူးလားရှာပါဘူး။
ရှာလာတဲ့စိတ်ရတခြားလားအာယုံလားအာယုံပါဘုရားဘသူနဲ့ရှာလာတာလဲအာယုံပါဘုရားဘာတနာလဲအာယုံပါဘုရားရတဲ့အာယုံကြတော့အိမ်ပေါ်မှာတစ်တစ်လွန်းလွန်းရောင်စုံမျိုးစုံစသည်အပြင်ရောက်လာပြီဆိုတော့ကဲရှိပြီးတော့မตายရဘူးလားဘာတနာတော့ဘာတနာပါဘုရားဒီကြတဲ့ကိုကညံ့ညံ့နုနုထားတဲ့အာယုံငါးပါးအာယုံ၆ပါးကိုအစင်းအတန်အနံ့အရတာတစ်စီတစ်တစ်လေးတကောကိုကညံ့ညံ့နုနုထားလိုက်ပါတယ်ကလေးကစတော့ငောကိုင်းကနေကြကွဲသွားတယ်တခုခုဖြစ်သွားတယ်ကျိုးပဲ့သွားလို့ရှင်းနဲ့လားမကျတော့ငါဒီကလေးတွယ်လိုက်လို့နော်ဆိုတာနောက်ကျတော့ဖုံတိုင်းနဲ့တွယ်ပြစ်တာပြီးတဲ့အခါကျတော့သူ့ဘာဘုရားတိပစ်တယ်ဝဲသေးလိုက်ဆောင်ကွာဆိုတော့တခါတည်းလွတ်ပလိုက်တာဘာတော့ဝိပဝါဒနာဘာဒနာတော့မရခင်ကရအောင်ရှာတာကအစ်စ်ကလေးမို့ထွေးပိုက်တာကဘယ်ကွာမင်းစုတ်ပြတ်နေပါပြီကွာမင်းအားရအိမ်မော်ရှုပ်တာပဲရှိတယ်မင်းဝက်ပြအိမ်ကြီးလည်းအများကြီးပဲကွာဘီလိုတည်းလည်းမဆက်တော့ဘူးကွာသူများဝတ်ဆရာမရှိတဲ့ပုံစံကိုပြေးလိုက်ပေါ့အိမ်အောင်ရှင်းနေတယ်မင်းဟောအိမ်အောင်ရှင်းနေတယ်ကွာဆိုတော့မှပြေးချင်လို့ပြေးရလားအိမ်ရှုပ်တတ်အောင်ပြေးရလားစေရနာရှိလို့ပြေးရလားအိမ်မှာရှုပ်နေလို့ပြေးရလားဝိပဝါသနာပြေးတိုင်းကန်တိုင်းစွန့်ကြမ်းတိုင်းစေရနာတန်တန်ချင်မအောင်မင်းနဲ့တခြားလားဝိပဝါသနာလားအိမ်မှာဘာဖြစ်နေလို့ပြေးရလဲရှုပ်နေလို့စုတ်ပြတ်နေလို့မကောင်းတော့လို့ပြေးလိုက်တာဘာတနာတော့ဝိပဝါဒနာဟိုတုန်းကရှိပါလားရန်ကုန်ကပဲပြုတ်တယ်အမျိုးသမီးဟာလားမော်တော်မော်တော်နဲ့ဗဟန်းတစ်လမ်းနှမပဲပြုတ်ရောင်းတာဗဟန်းတစ်လမ်းနှစ်လမ်းသုံးလမ်းတော့သုံးလမ်းဆိုတာအစီကားဆုံးနေရာအဲ့ဒီမှာတကားလဲဈေးရတယ်ညဈေးပြရတယ်ဖြစ်တဲ့အခါကျဘသူကနှီးအကွန့်လိုက်လားမသိဘူးအကွန့်လိုက်ပြီးကြာလားကျွန်လည်းမနေ့9နာရီခွဲတော့မော်တော်မော်တော်နဲ့ဝီတီဝင်းလေးလေးလိုင်းကလည်းပဲပြုတ်ပဲပြုတ်အော်လာရှိတဲ့ဘယ်ဘက်တစ်ဆောင်ရင်ကြာတယ်ပြီးတော့ညဘက်တစ်ဆောင်ကကြာနီးရကွန်းလိုက်အဲ့ဒါနှီးကွင်းကြီးပေါ်မှာခြေတော်နှောင်းနှောင်းကတော့ဒရင်ကြောင်မော်တော်မော်တော်နဲ့အော်ဟဲ့ခြေတလန်းလဲလှန့်လှန့်အမှန်နှီးကွင်းကတုတ်ပြီးတော့မှခါတော့ဝုန်းစုံလဲတာဝုန်းစုံတက်တယ်လဲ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 ရောရွှေတကုံဖျားဘက်ကိုတက်တယ်လဲရောတခါတဲ့တောင်းတဲ့ကရှိမြပဲလို့အကုန်လုံးပြန်ကျဲကောက်ပြီးတော့ရေစိမ့်ရောက်ရင်လဲသဲတစ်ဆက်ဆက်နဲ့နောက်ရက်မိတ်တောင်ကြက်လိုက်အောင်မယ်ဟောက်တဲ့ပြက်မှဆိုတော့ပြန်ရောင်းလို့ဖြစ်သေးလားပြန်ရောင်းလို့ကလည်းမဖြစ်ကောက်စားလို့ကလည်းမဖြစ်စိတ်ညစ်ညစ်နဲ့မော့တဲ့ပြီးကြိလိုက်တော့လည်းရှစ်တဲ့မှာစေတကုံဖျားအဲ့ဒါနဲ့ဘာလို့တမတ်တော့တကားတဲ့မောက်ရက်ကလေးကလည်းလောက်ကလေးရှိသေးပြီးတော့ရှစ်တကုံဖျားကြီးပူတော်ပါ၏မောက်သွားတဲ့ပဲထုတ်တယ်နဲ့ဒီဘုဒ္ဓပူတော်တာလည်းတော့သာသနာတော်ဝိပဝါဒနာဘုန်းကြီးတို့ငငယ်တုန်းကဒီလိုပဲသာသနာဘဝသာတဲ့သာတဲ့အခါကျတော့ဘုန်းကြီးတို့သာတဲ့နေတဲ့အချိန်ပထမကြီးတည်းမှာအဲ့ဒါပထမတက်နေတဲ့အချိန်မှာပဲအဲ့ဒါဇဂါကြီးဥကျွေးဆိုတာရှိတယ်အဲ့ဒါဓမ္မိုက်တော်သန်းနဲ့ဥကျွေးနဲ့ဓမ္မန်းဆိုတော့သူတို့ကရေဥဘက်ကရေဥတစ်ဆယ်နယ်ရက်ကပုံပေါ်တယ်အဲ့ဒီမှာအုတ်ကြီးရက်ကဓမ္မန်းနေတော့သူတို့အမျိုးတွေကရွာကလာကြတော့ဒါတော့မုတ်ပေါက်တွေကနဲတာမို့အများကြီးပါလာအဲ့ဒါဇဂါကြီးကျွေးတို့ကလည်းလင်ကုန်မယားကနှစ်ယောက်ပဲရှိတာပါလာတဲ့မုတ်ပေါက်တွေကလည်းနဲတာမို့အများကြီးအဲ့ဒါနဲ့တကားတဲ့သူတို့လည်းမယားမယားကသားလို့တော့မကုန်ဘူးမကုန်တဲ့အခါကျတောင်းကြီးနဲ့ယူရပြီးတော့နားလေကြတာစောင်းကိုလာပါလေရောဘုန်းကြီးကစာဆက်နေကြတော့အဲ့ဒီမှာတကားတဲ့ဆရာတော်လမ်းနေတော့ဟာတကားကျွေးဘာတော့ဥကျွေးရဆိုတော့ဟာရွတ်သားကြီးနေလာလို့ဆရာအညာခံနဲ့ပြောတာရွတ်သားကြီးနေလာလို့ညာမဟုတ်ပေါ့ထိုးကြီးပါလာတယ်အများကြီးတော့ပြောတထိုးကြီးတဲ့အဲ့ဒါရွာသားချင်းနဲ့လားအမုံပေါ့တော်ကြီးပါလားဆရာအဲ့ဒါမကုံလို့ကားတယ်စားခွဲတာလားမကုံလို့လာသူချရတယ်လားအိမ်မှာနေအောင်လဲစားလို့မကုံလို့ပါလာလို့ပါလားအဲ့ဒါလူခွဲတဲ့တာနဲ့ကလာလူခွဲတယ်ဆိုတော့စားခွဲပြည့်အနားမှာလေစေနာရှိလို့လာသူတာလားမကုံနိုင်လို့လာသူတာလားအဲ့တော့ဆရာတော်ကတော့ဟုတ်တာပေါ့တခါချွေရကျုပ်တို့ဘဝကလည်းခင်ဗျားတို့မကုံမှစားမယ်ဘဝပါဘာဝတနာတော့ဝိပဝတနာတဲ့ပြီးတဲ့အခါကျတော့သူကအမလေးဝိပဝတနာနဲ့စွန့်ကျဲပြီးတော့များသူ့တွေတောင်းမတာဆရာတော်ကပြောတယ်တခါကျွဲကျုပ်ကဘယ်ကစပေးရမှာလို့နဲ့ခင်ဗျားတောင်းတဲ့သူကျုပ်ကဘယ်ကစပေးရမှာလို့နဲ့ကဲကြည့်ဝိပဝတနာနဲ့လူတွေကမှကာမတနာနဲ့တောင်းတာဗျာမတောင်းတာတောင်းလားဒါဖြင့်ယောဂီတွေဒီအနာကြီးသက်တာအောင်ဆိုသေးချာနေတာတခြားလားတနာနဲ့လားသူရှာပြီးတာတခြားလားအာယုန်နေလားအာယုန်ဘယ်နှပါတော့ဒါကြောင့်မတဏ္ဏသုံးတန်အရင်ခံအာတဲ့အာယုဘယ်နှပါလဲညနေရှင်းနေအောင်နားထားနော်ဟ
ခုအိမ်ထဲမှာရှိနေတဲ့တစ္စည်းတစ်ပြားတွေကဘယ်သူကရှာပေးထားတာလဲဟောတဏ္ဍဘဏ္ဍံလဲခေါင်းဆောင်ရှာတာကကာမတဏ္ဍပစ္စည်းလေးတွေနေတိုင်းအရေးပစ္စည်းတော့မှပုံလေးပုံတော့တန့်နေတာကဟာဒီကြတဲ့တန့်နေကဟောင်းလွမ်းသွားတော့မော်ဒယ်အောက်ပြီးကွာဆွန့်လိုက်တော့ဆိုတာကခဲ့တနေ့ကိုအိမ်မှာတဏ္ဍဘဏ္ဍခါဖြစ်တယ်မမလေးမရခင်ရအောင်ရှာတာကကာမတဏ္ဍမျက်မျက်ကလေးစားတော့ကိုယ်တော်တော်တည်းဟန်ကြတယ်ဟေ့ဆိုတာကဒီရတဲ့မင့်ဒီဟင်းတယ်လို့ကတခါလာလဲဒီဟင်းတခါလာလဲဒီဟင်းနဲ့မင့်သေးတာကန်းတာလည်းအများကြီးပဲဘာလို့လုတ်ဖြစ်တာလဲတခြားလူဝယ်ချက်သမှောင်ကွာဆိုတာကအိမ်မှာဖြစ်မှဖြစ်ဘူးရဲ့လားဖြစ်ပါပါဟင်သေကောင်းဝါကောင်းလေးတွေရှားပေးတော့ကာမတဏ္ဍမရကအလိုက်တတိနဲ့ကောင်းကောင်းလေးချက်ကြတော့တုံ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 နဲ့စားနေတာကကနေ့လဲဒီဟင်းနဲ့ပြန်လဲဒီဟင်းတပတ်ကလဲဒီဟင်း၃ရက်လောက်ဒီဟင်းကြီးဆက်သွားတော့ရှင်းနဲ့လားဘာတနာတော့ဘာတနာအပြင်ကလေးပါလေးဆက်မယ်တော့ရဲ့အိမ်လေးဒီအောင်းနေတာကြာပြီကဲအပြင်လေးပါလေးသွားအောင်ဆိုကဲသွားမယ်ဆိုသွားမယ်ကလာကသွားမယ်ကွာဆိုနှစ်ယောက်တက်လက်ဆွဲထွက်မယ်တန်တော့ကာမတနာတော့အိမ်ညာလည်းလဲစားမအောင်တော့အမလေးဘယ်လိုများဖြစ်နေတာလဲမသိပါဘူးလမ်းနဲ့ဆရာဘေးရကျလို့ဆရာသမားတွေဒီဘုန်းကြီးတပါးရံဖြစ်နေအောင်မင်းနဲ့ကျွန်တော်တို့အရာတက်မှာအပြင်ထွက်မယ်ဆိုရင်ကာမတဏ္ဍာလက်ချင်းရှိတော့ဘဝတဏ္ဍာဒီအဝိဇ္ဇီဝိဝေလာတော့မရှင်းတတ်တော့တဏ္ဍာဘဏ္ဍာတော့ဘုရားပါဗျာယောဂီတို့ဟုတ်ကောဟုရဲ့လားဘုရားပါဗျာတတ္တာမလားလို့အိမ်ထဲနေရတာအနာထလို့အပြင်ရောက်ရင်တတ္တာမလားအာယုလေးနဲ့တိုက်တော့တတ္တာမလားဆိုဘာနဲ့အရှာထွက်တာလဲဘုရားပါဗျာတဏ္ဍာနဲ့အရှာထွက်တာဘာနဲ့အရှာထွက်တာလဲဘုရားပါဗျာအာယုဘဏ္ဍာတော့ဘုရားပါဗျာဒါကြောင့်တဏ္ဍာသုံးတန်အရင်ကအာအာယုံ6ပါးကိုကာလ3ပါးလုံးအတိတ်ဆုံးကလည်းအဲ့ဒီလိုမရှာဘူးလားရှာခဲ့လားအခုရောအရှာရပ်ပလားနောက်ဘဝညာရရင်ဘာလို့ကြောက်အောင်မှာတော့ကာလဘယ်နှပါးလုံးရှာတာလဲ3ပါးပါဗျာဒါကြောင့်မလို့ယောဂတွေလွန်ခဲ့တဲ့လတုန်းကလည်းမရှာဘူးလားအခုရောမနေ့ပြန်ရောရှာအောင်မှာပါကာလဘယ်နှပါးလုံးရှာတာလဲဒါကြောင့်မလို့တဏ္ဍာ3တန်အာရဏ6ပါးနဲ့မြောက်6နဲ့3နဲ့မြောက်ကာလ3ပါးနဲ့ပြန်မြောက်54ဘယ်လောက်တော့တဏ္ဍာ3တန်အရင်ကအာကာတဲ့ဟော54ပါးဖြစ်သွားပြီဟုတ်ပြီနော်6နဲ့3နဲ့မြောက်18 18နဲ့3နဲ့မြောက်54ဟုတ်ပြီနော်အဲဒီကနေတော့အာကာတန်တဲ့တန်တန်ဘာလဲလဲတန်တန်တယောက်တည်းနေရင်လောကမတင့်တယ်ဘူးတဲ့အရာရာတိုင်းမှာပါရမီဖြစ်ပဲရှိမှာတဲ့ဖရာတော်မှာရာဟုလာနဲ့ပါရမီဖြစ်ရသည်ဒါတဲ့ကွက်ကိုယူခြင်းယူခြင်းမပြောဘူးနော်လောကမှာတဲ့ယောက်ျားဆိုတာကလည်းမိန်းမရှိမှာတဲ့မိန်းမကလည်းယောက်ျားရှိမှာတဲ့လင်မရှိတဲ့မယားမျက်နှာငဲတဲ့လာတော့မယ်ကို့အနာပေါ်မှာသူ့အနာလေအနာချင်းပေါက်ဆက်တော့မှာဟုတ်တယ်မလားအဲ့တော့မိမိတဏ္ဍာမှာလည်းတခြားလားအနာနဲ့လားမှန်ပါပါသူများတဏ္ဍာငါရောပါတော့မှန်ပါပါအနာတွေကအနာကင်းတဲ့လူရှာရင်တော်သေးတာပေါ့အနာတကနေဘာရှားလာတာလဲအနာရှားလာတဲ့အခါကျတော့မင်္ဂလာဆောင်တဲ့ကလောကလောကီစကားပြောတာအမှန်တော့မတာအပွဲဘာတာအပွဲတော့ဟုတ်တယ်လေသူကဥက္ကမဝင်းတို့ဒေါ်စိန်စိန်တို့ရှိပါလားဟမ်ဒေါ်စိန်စိန်အရင်သိရင်ဘယ်သူလိုက်ပွားမှာလဲဥက္ကမဝင်းအရင်သိရင်ဘယ်သူလိုက်ပွားမှာလဲဒါပဲနောက်ဆုံးဒါပဲစမသိရင်ရှင်ဖို့ရှင်သိရင်စမဒါပဲနောက်ဆုံးကြတာမင်္ဂလာဆောင်တယ်လားမတာအပွဲလားရတဲ့ခန္ဓာကအနာကင်းတဲ့ခန္ဓာလားအနာရီနဲ့လားဆန္ဒရှိသေမသေပါမလားအဲ့တော့မိမိတဏ္ဍာမှာလဲအနာသူများတဏ္ဍာမှာလဲဒါဖြင့်တဏ္ဍာကရှာပေးတာအနာကင်းတာလားအနာရှိရလားမလေးတဏ္ဍာသေတမရှာတာသေကောင်းလားသေသူတွေလားသူရှာပေးတယ်ကများအနာတတ်တာဘို့လားအနာတိုးဘို့လားအနာတိုးတာလည်းရှိတယ်ယောဂီတို့သူရှာပေးပြီတ냐ဟင်ရွှေတကွင်းကနေနှစ်ကွင်းနှစ်ကွင်းကနေသုံးကွင်းကားတစ်စီးကနေတစ်စီးနှစ်စီးကနေသုံးစီးစိုက်တစ်လုံးကနေနှလုံးနှလုံးကနေသုံးလုံးတော်ပြီကွယ်လို့ညာသိမ့်နေတယ်လို့ညာလာရက်လားပါဗျာတနာပင်လေချဲ့တိုင်းချဲ့တောက်လေတောက်လေငတ်မပြေဟင်တနာနဲ့ရှာတာလေးသိဘယ်တော့ညာသိကောင်းတွေ့မလားတွေ့မလားဟင်အိမ်မှာပစ္စည်းရှိရှိသလားယောဂီတို့တစ်နေ့တစ်နေ့တစ်ပေါင်းနဲ့တစ်ပိန်ဘယ်ဟာညက်တာကြိုက်လဲဟုတ်ကဲ့ပေါ့ဘယ်သူကကြိုက်နေတာလဲမှန်ပါပါဆရာတော့ကလည်းဗာနဲ့ဆရာမှန်ပါပါမြတ်ချင်တော့လည်းဘယ်သူကမြတ်မှန်ပါပါ
မဟာတဏ္ဍာကပဲမျက်ချင်တာပဲယောဂီတို့ရဲ့တတောင်းကြောက်တာနဲ့တသိန်းကြောက်တာဘယ်ဟာဆိုင်တယ်ရပါဘူးဘယ်ရမလဲဗျာလိုချင်တာကဘယ်လောက်တော့သိပါဘူးသသိလိုချင်ရင်ပြက်ရင်လည်းပဲသသိမပြက်မှာပေါ့ဟုတ်တယ်မလားလိုချင်တော့ကတော့သသိနဲ့ပျောက်တော့တောင်းနဲ့မတရားတာလောကကြီးစန့်ချင်မှမလုံနဲ့မရဘူးဟမ်သာသမီနည်းနည်းနဲ့များများဘယ်ဟာလိုချင်တော့မပြောလုံးပါလုံးမအောင်မရှက်မနေနဲ့မထူးဘူးအောင်မဒီကရငယ်ပြီးတော့ခက်ခက်ဟော်ရဲတယ်ပြောစမ်းကဲပြောဟာမဲမဲသာဓုနာကနေအောင်ပြောင်မလုံးနဲ့တော့တချို့ကနည်းနည်းတဲ့ချက်များများတဲ့စဉ်းစားတော့အောင်မလေးမြေးတစ်ယောက်ရလဲငါကြောပေါ့မြေးနှစ်ယောက်ရလဲငါကြောပေါ့သာသမီတစ်ယောက်ရလဲငါတာဝန်နောက်တစ်ယောက်ရလဲငါတာဝန်နောက်တစ်ယောက်ရလဲငါတာဝန်ရှားတာထွက်သွားတဲ့ငါတာဝန်ဟုတ်တယ်မလားဘုရားရှားပေးလိုက်တာတော့လာတယ်လာတယ်မြသာသမီမြေးမြေးဒီချွတ်ချွတ်ကလည်းအနာကင်းတာလားအနာရှိတာတွေလားဒီကနာနယ်ကကိုမဆွတ်နိုင်တော့ဘူးမိမိတန်တန်သူတို့ဘာတန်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 နှစ်ခုကိုယောဂတို့54ကိုတန်တန်နှစ်ခုနဲ့ညှောက်ကြည့်စမ်းအဲတရားနယ်မှာဒါကြောင့်မလို့တဏ္ဍသုံးတန်အယင်ခံအာကာတန်နှင့်ညှောက်တဏ္ဍအစစ်တရားရှိမှတ်ဤသူများလောက်တဲ့တဏ္ဍအလုံးဘယ်နှပါလဲတရားရှိပါဘယ်နှပါတော့အိမ်မှာဖရားစီစီချိတ်ထားတဲ့ချိတ်ပရိကကဘယ်နှပါတော့ဖရားချက်လုံးပြီချိတ်ပရိကကဘယ်နှလုံးတော့မဟုတ်ဘူးစိတ်ပရိလို့မပြောနဲ့ချိတ်ပရိဘာလို့ချိတ်ရုံချိတ်ထားတာလူမြင်ကောင်းအောင်လို့ဟုတ်တယ်မလားဟာတကားတဲ့ချိတ်ပရိဥပုံနေကြတော့အဲ့ဒါလေးသွားပြုတ်လာဘာလို့ဇက်ကနေစဆွဲသွားတာဆွဲပရိစိတ်ပရိကမဟုတ်တော့ဘူးဟာဟိုကြတဲ့အခါကျတော့တကားတဲ့ပဲသာတော့ပြီးတဲ့အခါကျတော့တချို့ကြတဲ့လည်းဟာကားတဲ့ဘရုံးကြီးမှာပတ်သွားတာပတ်ပတိသာပတိတော့အဲစားသောက်ပြီးတဲ့အခါကျတော့ပတိစိတ်မလားအောင်မလားဟုတ်ဘူးတခေါက်ခေါက်နဲ့အေးလိုက်တာပတိတွေကတကားတဲ့ကားတဲ့ဇရိယနေတော့ဘရုံးကနေချော်ချားပြီးတော့ချမ်းပောက်ကနေအောင်ပဲချာသွားရအချာသွားရကဲလေးနာလိုက်ကြတာပူရဖာရနဲ့အေးရကနေပတိလေးစိတ်မလေးကြည့်လိုက်တဲ့အခါကျတော့ခေါင်းဆန်းကြည့်တော့မရှိချောင်းကြည့်လိုက်တော့ချမ်းအောင်ရအဲ့ဒီကြတော့မှဒုက္ခလေးနဲ့ကော်ပြီးတင်လိုက်တော့ကော်ပတိပဲသာပတိတဲ့တော့အဲ့ဒါကနေတော့မှတခါလေတော့ပြောတော်များပြောတော့အိမ်ပြန်လာတာပတိလေးဆွဲပြီးတော့ပြန်လာတာတခါဆွဲပတိဖြစ်ပြန်ရောဇက်ကနေစဆွဲတော့တာလေလားဟောအိမ်ထဲပြန်ရောက်တော့စိတ်ကလာမေးတော့ဘာလုပ်လိုက်တာတော့ဟာချိတ်ပတိဖြစ်ပြန်ရောပတိတန်တရာဘာတန်တရာတော့ဒီတိုင်းပဲခင်ဗျားတို့တန်တရာလဲလीဟာတခါလေတဏ္ဍနဲ့ရှာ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 ဟင်အမလီအဲ့ဒီတဏ္ဍတရားရှစ်လုံးရဲ့အိမ်မှာစိတ်ထားချိတ်ထားတဲ့ပတိရကအလုံးဘလောက်တော့တဏ္ဍာကလည်းဘယ်နှလုံးတော့ပတိရကဘယ်နှလုံးတော့မှန်မှန်ပြောစမ်းဘယ်ပတိကိုစိတ်တယ်သူတို့ဘယ်ပတိစိတ်တာတော့ဘုရားတော်မသိရှင်လဲဘယ်ပတိကိုမှန်မှန်စိတ်တုံးဟုတ်ရဲ့လားစိတ်ကြပါစိတ်ကြပါဟင်သေးရှာတဏ္ဍာနဲ့သေးရှာရှာလို့ရသမျှတွေကလည်းအနာကင်းတာလားအနာရှိတာတွေလားသိမှန်လားသိမှ ਈ လားအာယုန်ထူတော့သိမှ ਈ လားပြီးတော့မှအိတ်ကတော့ပြစ်စလက်ကပြစ်ထားတာလားဆွဲရမ်းတာလားဟုတ်ဆွဲတာကဘယ်သူတော့ဥပါဒံဆွဲတာကဘယ်သူတော့ဥပါဒံဒါကြောင့်သေးချာဆွဲอยู่ဆွဲอยู่တာပေါ့ဗျာသေးချာပြီးတော့ဘာလို့ကြလဲဆွဲอยู่ပြီးတော့ကာမဘဝဆိုတာကတုတ်လိမ့်တာကာမဘဝဆိုတာဘာလဲလဲဘယ်ပေါ်မှာတုတ်လိမ့်တာလဲအနာပေါ်မှာမျက်စိဒီဟူသောအနာပေါ်မှာအသိဉာဏ်ဟူသောသိနေတဏှာကတုတ်လိမ့်ပေးလိုက်တာများရောက်ကြသလားအဲ့ဒီမျက်စိအနာကြီးခဏိကြည့်ပြီးရင်လဲနောက်ရက်ကြည့်ပြီးရင်လဲနောက်ရက်ကြည့်ပြီးရင်လဲဒါဖြင့်အနာငမ်းမန်းကသိသွားတယ်လားကြွလာလားသိရဲ့ကြည့်အမေရနောက်တရဆက်ကြည့်နောက်တရဆက်ကြည့်ဒီအတန်တရနားတော်မြတ်နောက်တရဆက်နားတော်နောက်တရဆက်နားတော်နောက်တရဆက်နားတော်အနံ့လဲဒီလူတူသွားပဲဟင်တို့ကအဲ့ဒီလိုပန်းနံ့လေးမှနှင်းစီနံ့လေးမှဒီကလနိုင်ပြီးတော့မဆိုင်ပေါ့ဟင်အနံ့လဲပဲဒါလေးဒီသနိုးလေးတွေဒီရောက်ကြတော့ရေမွေးတွေနေတိုင်းဆွနေရမှာကိုရေနံ့ဟုတ်ရလားအစားတော့ဆိုတော့နေတိုင်းကိုမျက်မျက်ကလေးသာရမှာဟုတ်ရလားဒါပေမဲ့နေတဲ့အာယုံနဲ့တွေးကြည့်ပေးနေရတဲ့အနာပေါ်မှာဘာလုံနေလဲ။ဘာလုံနေလဲ။မလိမ့်ရရင်ကို
ဘသူတော့ဘသူကရှာပေးတာတော့ဟင်တဏှာကရှာပေးတာလေတဏှာကရှာပေးလိုက်တော့တဏှာရှာမှတော့တခြားလားတမာမြင့်ပဲရမှာလားတမာမြင့်လို့ခေါ်တယ်တဏှာရှာတာတမာမြင့်တယ်တဏှာရှာတာဘာလဲလဲတမာမြင့်ပါဟင်တမာမြင့်နဲ့သိရှာပြီးတော့ဆွဲလိမ့်လိုက်တဲ့အခါအနာကညော့တာလားယင်းလာတာလားရင်လာတာတနည်းတနည်းမစားရမထောက်ရမနေနိုင်မပြောရမနေနိုင်စပြန်ဖြစ်နေတာဟာနဲဒီအသင်းဒီဗီဒီယိုဒီတီဗီမကြည့်ရမနေနိုင်တာကဥပါဒံဟုတ်လားဒီအတန်းနားမထောက်ရမနေနိုင်တာလဲဥပါဒံတခြားလားစွဲတာလားဟေးဒါကြောင့်မို့ရှားသေးတာကသနာစွဲတာကဥပါဒံလက်တွေ့ကြည့်လိုက်ရှုလိုက်နားထောင်လိုက်တာကကာမဘဝကြည့်တယ်ရှုတယ်နားထောင်တယ်တွေ့ကြည့်တယ်တခြားလားတုတ်လိမ့်တာလားဒါကြောင့်မလို့သေးချာသွဲอยู่ตုံเล็งပြောပါတယ်လေသေချာသွဲอยู่ตုံเล็งပြောပါတယ်လေသေချာသွဲอยู่ตုံเล็งอืมသေချာပြီသွဲอยู่ပြီตုံเล็งပြီအနာဘောမှာဘယ်သူကသေချာပြီလားလဲသာပြီတဲ့သေကသေကောင်းလားအစိတ်ကြီးလားအာရဏသနဘာအစိတ်ရောတော့ရေးလို့မြတ်စွာဘုရားဟောပြီးသားဒီအာယုံကြီးတွေနဲ့တကားတဲ့အာယုံသေးတွေနဲ့သွားသွားတူတော့အနာပေါ်မှာအာယုံနဲ့တွေ့လေလေအာယုံများရာသွားလေလေကိလေသာကပါမလားထူးလာမလားကိလေသာထူးတယ်ဆိုငါမန်းကြွတာဗျာကိလေသာထူးတယ်ဆိုဘာကြွတာလဲငါမန်းကြွတဲ့ပေါ်မှာအာယုံဒီငါမန်းကြွတဲ့အနာပေါ်မှာအာယုံသေးတွေနဲ့တဏှာကထည့်ပြီးတော့အနာကတက်တာမလားပိုကြွလာမလားဒါကြောင့်မလို့တဏှာကရှာပေးတာကိုဥပါရကစွဲယူပြီးတော့ကံနေတဲ့ထုတ်လိမ့်တာဟုတ်ကြလားအနာပေါ်မှာသေးမားတွေစွဲယူပြီးစုံလိမ့်တော့ဒီအနာတက်တာမလားပိုဆိုးလာမလားဘာနဲ့တွေ့လို့လဲသေးမားနဲ့တွေ့တာဘာနဲ့တွေ့တာလဲသေးမားနဲ့တွေ့တာအဲ့ဒီသေးမားကတခြားလားအာယုံနေလားအာယုံ6ပါးကိုဘယ်သူကချာသေးတာလဲဘယ်သူကစွဲလန်းတာလဲဘယ်သူကတုတ်လိမ့်တာလဲဘယ်ပေါ်မှာတုတ်လိမ့်တာလဲဟုတ်တဲ့ခန္ဓာကတခြားလားအနာလားအနာပေါ်မှာအစိတ်ကြီးထုတ်ပြလိုက်တော့ရောဘူးအနာကညော့သွားမလားတိုးလာမလားဟုတ်ပါဘူးခင်ဗျာကာမဘဝသစ္စာဟောလာပြီလေဟဲ့ကာမဘဝသစ္စာအနာကညော့လာလားတိုးလာလားဟုတ်ပါဘူးဒါကြောင့်သေးချာဆွဲယူတုံလက်အနာမျိုးစုံပြန်ရရတဲ့ဘူးမရဘူးလားရလားခိုင်စစ်စမ်းအဲ့ဒါသေးချာလားကောင်းချာလားအမားချာမိလားအမားချာပါဘုရားအလင်းသမားကချာလားအကန်းသမားကချာလားအမားချာပါအကန်းကသိချာမှာတော့အကောင်းတွေ့ကြမှာမရှိတော့ဘူးဗျာအမားချာအဲ့ကြတော့ယောဂတို့ခွန်ကြီးတို့တတန်တရာလုံးသေးမှန်နဲ့တွေ့ကြတာသေးမားနဲ့တွေ့ကြတာလားအဲ့တော့မားတယ်လို့မားတယ်လားကန်းလို့မားတယ်လားကန်းတာကလမ်းဆောက်တာကကြောက်တဲ့ချတာကအနာရတာကငါမန်းကြွတာကသူတို့ခံရတာကဝေဒနာမျိုးစုံရတာကအဲ့တော့ဝေဒနာမျိုးစုံရပြီးတော့မှဝေဒနာတွေတက်တာမလားဆိုသိစားတာကစွဲယူတာကအဲ့ဒီသေမအာယုံနဲ့တုတ်လင်းလိုက်တာကအနာမျိုးစုံပြန်ရတာကအဲ့ဒီဇာတိရရင်ဒီတိုင်းနေမလားသေမလားဒါရင်ဇာတိရရင်မအိုခြင်းလဲမနာခြင်းလဲမသိခြင်းလဲဒါကြောင့်ဇာတိရတော့အိုအိုနာအိုနဲ့နောက်ထပ်ကိုလိုက်အိုနဲ့နောက်ထပ်နာလိုက်အိုနဲ့အိုနာရီအနာနာရီဆက်ပြီးတော့မပေါ်လားပေါ်မလားအနာကညော့သွားမလားတိုးလာမလားဒါတဲ့ဇာတိရတော့အိုနာအိုအိုအိုနာအိုနဲ့နောက်ဆုံးကြတော့ဘာဖြစ်မှာလဲနောက်ဆုံးကြတော့ဘာဖြစ်မှာလဲသိတော့နောက်ဆုံးသူရတဲ့အချုပ်ပြဘာလို့ဆိုခေါင်းတလုံးသိရင်ဘာရတာလဲဒါကြောင့်သိတော့သင်္ကြန်ကုန်သွားရောအဲ့ဒီခေါင်းတစ်လုံးနဲ့ဘယ်ကိုသွားတာ။သင်္ကြန်ကုန်သွားတာ။ဒါကြောင့်မလို့ရုပ်လို့အိုးအုံနာအုံနဲ့ဒီဇာတိကဏ္ဍရရဲ့အိုးအုံနာအုံအနာတွေဆက်ဆက်ပေါက်မှာဘူးဗျာ။ဟင်ပေါက်လိုက်မဲ့အနာကတဘွားလည်းလားဘွားတိုင်းလား။ဘွားတိုင်းပါဗျာ။နောက်ကဇာတိပေါင်းဘယ်လောက်ရမလဲ။နောက်ကအနာဆိုတဲ့ဇရာဇာတိပေါင်းဘယ်လောက်ရမလဲ။အနာဒီနှစ်ချက်နဲ့ရုပ်ပြီလို့သိချင်းဆုံးနဲ့ဘယ်နှချိန်လောက်များသိအောင်မလို့။စဉ်းစားနော်။အဲ့တော့အနာတွေပြန်ရလို့သိချင်းစွနဲ့သိအောင်မယ်ဘယ်ဘဝဘယ်ခန္ဓာရဲ့အနာပေါက်မှာပါလားလို့ဒီလိုတရားမျိုးမသိသိချင်းစွနဲ့သိမှာပါလားလို့ဒီလိုတရားမျိုးမနာဘူးသိအောင်မလားမသိရင်ပြန်ပါဖြစ်တာတော့ပြန်ပြီးတော့ဘာဖြစ်တာလဲကံပြန်ပြီးတော့ဘာဖြစ်တာတော့ကံပြီးဒီတိုင်းနေအောင်မလားမနေရင်ဘာလို့မှလဲ
လမ်းလျှောက်အနာရီပြန်မရဘူးလားအနာတက်တာအောင်ဘာလို့ဥမာလဲသိချာပြီးရတဲ့ဆေးကိုပြစ်လိုက်မှလားဆွဲဥမာလားအမှန်အမှားသိရလားမသိတော့ဆေးမကြီးကိုဘာလို့မှလဲသုတ်လဲဥမယ်သုတ်လဲရင်အနာမျိုးတို့ပြန်မရဘူးလားသိသူသူနဲ့သိလိုက်အောင်သိဥမလားမသိသည်မဘာပြောဥမာလဲကမ်းပြီးဒီတိုင်းနေမှလားဆောက်ဥမာလားလမ်းလျှောက်တော့ကြော်တဲ့ပြန်ကြဘာရရာဥမာလဲအနာရငမ်းမှသွားတော့ကိုယ်သက်တာအောင်ဆိုဘာရှာမှလဲဘာနဲ့ရှာမှတော့ရတဲ့စိတ်ပြစ်ထားမှလားဆွဲဥမာလားဆွဲပြီးဒီတိုင်းပြစ်ထားမှလားသုတ်လိမ့်မလားသွားပြီအနာပေါ်မှာစိတ်မတွေထုတ်လိုက်တော့အနာကရော့မလားတိုးလာမလားအနာတို့ကတစ်ခါလာဇာတိလားအများလားရဒါကမတိကာကပပတိမာအပြေရတိမာဗါတော့လေဒါကြောင့်မတိကာကသန္တရာလေပြည့်အစဘယ်ကတော့မတိတာကဘယ်သူတော့တခြားမတိတာလားသစ္စာမတိတာလားခန္ဓာပြည့်စင်သန္တရာယဟကိုတိလို့လားမတိလို့လားဒါကြောင့်မတိကကပပတိမာအပြေရမတိကသသန္တရာလေပြင်းအစပဲကတော့ဒါပေမဲ့မတိတာဘယ်သူတော့မတိကသကဲရညာသန္တရာအဆုံးသုံးကျင်နေအိုနာတိအနာဝတ်ထည်ပင်စင်နောက်ထပ်ကြာရပူရတဲ့ဒုက္ခအပေါင်းမှာငြင်းအေးကျင်နေဆိုရင်သစ္စာတိအောင်လုံးဟောဟာတိအောင်လုံးရမယ်ဒါကြောင့်မတိကသတိကအသုံးနဲ့သိရင်သုံးတယ်။သန္တရာယဟခါယဟပမာလက်လက်ချင်းသိရင်ပါလေလေမသိရင်တော့လက်ဥမမသိရင်တော့မသိရင်တော့သိရင်တော့မသိရင်တော့အဲ့တော့တပတ်ပိတပတ်တပတ်ပိတပတ်လက်နေတာတခြားနဲ့တူလားယဟနဲ့တူလားဒါကြောင့်သန္တရာယဟလို့ပြောတာဘာလဲလေမလီလက်လိုက်တာလေအင်္ဂါဘဏ္ဍာနဲ့လက်တာလေအင်္ဂါဘဏ္ဍာနဲ့လေအခုပြောနေတာသူများဖြစ်စင်လားခန္ဓာဖြစ်စင်လားသိရတဲ့ဖြစ်စင်လားနေ့တိုင်းလားကဲအနာတကြီးဖမ်းပြီးတော့မှနေ့တိုင်းသိရမရှာဘူးလားပရမအနာမျိုးစုံနဲ့ဒုက္ခတွေ့နေရတာဟာသစ္စာသိလို့လားမသိလို့လားခန္ဓာဖြစ်ဖြစ်အမှန်သိုးရွားပုံရုပ်မှာပုံအမှန်တိုင်းနားလေလို့လားနားမလဲလို့လားဒါကြောင့်ကန္တရာသီကအစုံကိစ္စသုံးဤမတုံးတာလေလေဟာကိစ္စတုံးတယ်ဆိုတာအိုးကိစ္စအနာကိစ္စအသေးကိစ္စသိရှာရတဲ့ကိစ္စသွဲယူရတဲ့ကိစ္စတုံ့လင်းရတဲ့ကိစ္စအနာမျိုးစုံပြန်ရမယ်ကိစ္စအိုးကိစ္စအနာကိစ္စအသေးကိစ္စအလုံးစုံမတုံးဘူးလားတုံးနိုင်လားဒါဖြင့်နောက်ဆုံးကတော့ရောက်ကြတော့ရဲ့ကိစ္စအလုံးစုံတုံးကျင်တယ်ဆိုရင်အဲ့ဒီခန္ဓာလက်ရှိအနာဒုက္ခကိုဒုက္ခနံသိအောင်ဘာလို့ရမှလဲစူးစမ်းရမှာဘာလို့ရမှလဲအဲ့ဒါစူးစမ်းလိုက်လို့ခန္ဓာပေါ်အနာဒုက္ခအနာကမှသိရင်နောက်ထပ်ခန္ဓာလိုချင်မအောင်မလားဆက်ပြီးအခုလက်ရှိရလာတဲ့ခန္ဓာကအနာကင်းတာလားအနာရှိတာလားအနာရှိတာကိုအနာရှိမှန်သိလိုက်မြင်လိုက်တယ်ဆိုမြင်လိုက်သိလိုက်တာတခြားလားဉာဏ်လားဆက်ပြီးအနာဒုက္ခအနာကတခြားလားခန္ဓာလားဆက်ပြီးခန္ဓာအနာကကြီးကဘာသစ္စာသိတဲ့ဉာဏ်ကသိလိုက်တော့မသိတဲ့အဝိဇ္ဇာလည်းမချုပ်မချုပ်ဘူးလားသိရှာဦးမဲ့တဏှာရောလာအောင်မလားအမှားဆွဲတဲ့ဥပါဒါရောလာအောင်မလားသုတ်လိမ့်တဲ့ကံရောလာပါအောင်မလားနောက်ထပ်ရောက်ပြီးတော့အကံလားလျှောက်ဆိုတာသင်္ခါရအလုတ်တွေကလုတ်ပါအောင်မလားအဲ့တော့အဝိဇ္ဇာတဏှာသင်္ခါရတွေချုပ်တယ်ဆိုတာဘာသစ္စာသိတာပါလဲဒါနဲ့စင်ရဲ့ချောင်းလမ်းကမှမလျှောက်တော့နောက်ထပ်စင်ရဲ့ကျုပ်ဒုက္ခရစရာလုံးမလားသီရကျုပ်ကဇာတိမှချုပ်တော့အိုလဲချုပ်အနာလဲအသေးလဲဒါပြင်အိုရနာရသိရတဲ့ကိစ္စဟာသူများရဲ့ကိစ္စလားခန္ဓာရဲ့ကိစ္စလားဒါပြင်အိုနာတဲ့ကိစ္စတွေရဲ့ချုပ်ရမြင်ရသိရ300ဒီခြားလားနိဗ္ဗာန်လားဒါပြင်ရောဂရသန္တရာခြားရဟတ်ကိုအမြန်သတ်သိင်းတယ်လေဆိုရင်တခြားသိအောင်လို့ရမလားသစ္စာသိအောင်လို့ရမလားဒါနဲ့သန္တရာခြားရဟမြန်မြန်ပြတ်ချင်းခြားနဲ့ဖြတ်ရမလားညာနဲ့ဖြတ်ရမလားအေးညာနဲ့ပြတ်ချင်းခြားကြည့်ဖြတ်မလားခန္ဓာကြည့်ဖြတ်မလားအေးဒါကြောင့်ခန္ဓာဖြစ်ပြဘာသစ္စာသိတဲ့ညာကသိသွားတဲ့ကြိလေသာတွေကသမုဒယရဲ့ချုပ်မှတော့နောက်ဆက်ဒုက္ခတွေမဆုံးဘူးလားဒုက္ခကိစ္စတွေရဲ့ချုပ်ရငြိမ်းရ300ကဘာပါလဲသစ္စာ